ရေပြည်ဒုက္ခတွေကြုံနေရတဲ့တောင်ရင်မြစ်ဘေးကဒုက္ခသည်များတော့ပြင်ပြည်နယ်မြောက်ဒေသခံထိုင်းမြန်မာနယ်စပ်မှာတောင်ရင်မြစ်မြင့်တက်လာတာကြောင့်မြင်နေဘေးမှာရှိတဲ့ဒုက္ခသည်9000ကျော်ဟာရေပြည်တင်နေပြီးတော့စားနပ်ရိက္ခာနဲ့ကျန်းမာရေးဆောင်ရွက်မှုတွေလိုအပ်နေတယ်လို့ကိုကြီးကယ်ဆယ်ပေးနေတဲ့သူတွေစီကသိရပါတယ်။တောင်ရင်မြစ်ကမိုရေးမြစ်ကတောင်ကျယူတွေတက်လာတဲ့အတွက်အဲ့ဒီနယ်စပ်မှာရှိတဲ့ဆေးဘေးဒုက္ခသည်စခန်းမှာပြီးခဲ့တဲ့ဇူလိုင်23ရက်နေ့က28ရက်နေ့အထိမြစ်ကြီးကြီးခဲ့ပြီးတော့ကမ်းမတွေပါတိုက်စားခဲ့တာကြောင့်အင်ဂျင်အလုံး20လောက်လည်းပျက်စီးသွားတယ်လို့သိရပါတယ်။တောင်ကျကြီးကယူတီရဲ့ကျလာတော့ချက်ချင်းပြောင်းရွှေ့ဖို့အဆင်မပြေဘူးဖြစ်သွားပါတယ်။စခန်းကတောင်ရင်မြစ်ဘေးမှာပါ။ကမ်းကတော်တော်လေးကိုပြူသွားပါတယ်။တချို့အိမ်တွေဆိုရင်ရွှေ့တောင်ရွှေ့ပေးနေရတယ်။ဆောက်ဝင်နေတဲ့အခြေအနေကလည်းဒုက္ခတွေများလာတော့အရင်ကတည်းကပိုဆိုးတဲ့အခြေအနေတွေမှာရှိရလို့ဒုက္ခတွေကိုကူညီပေးနေတယ်လို့တယောက်ကပြောပါတယ်။ဒီနယ်တွင်းတိုက်ပွဲတွေအကြောင်းမင်းလက်ပံပလော့တဘူတော့ပေါ်ဘူလော့ခေါ်စတဲ့ဂျွာတွေကနေမြေကမ်းဘေးမှာစစ်ဘေးရှောင်တဲ့သူတွေပါရေဘေးတွေပါထက်ကြုံနေရလို့ဆိုပါတယ်ဒုက္ခတွေတွေအတွက်ဆန်တဲ့စားနပ်ရိက္ခာတွေကပုံမှန်လိုအပ်နေတာဖြစ်ပြီးတော့အခုခါမှာတော့အိမ်တွေပျက်စီးသွားတဲ့အတွက်အမိုးကာနဲ့တိုင်တွေပါလိုအပ်နေရလို့ဆိုပါတယ်အဲ့ဒီပလော့တဘူစစ်ဘေးဒုက္ခတွေစခန်းမှာရှိတဲ့လူကြီး9000လေးပါးမှာ300ကျော်လောက်ကကလေးသူငယ်တွေဖြစ်ပြီးတော့စစ်ဘေးရှောင်အားလုံးဟာမြောက်ရေခရိုင်တွင်းကတိုက်ပွဲတွေအကြောင်းအိမ်မပြန်ရဲကြပဲတဲ့စစ်ဘေးရှောင်ခဲ့ကြတာလို့သိရပါတယ်။လက်ရှိအချိန်ထိမိုးအဆက်ပြတ်ရွာသွန်းနေမှုကြောင့်အဲ့ဒီစခန်းမှာလည်းရာသီတုတ်ကွေးသွေးလုံးတုတ်ကွေးနဲ့ငှက်ဖျားရောဂါတွေအဖြစ်များနေပြီးဆေးဝါးတွေလုံလောက်မှုမရှိဘူးလို့လည်းသိရပါတယ်။ဒါပြင်လည်းအဲ့ဒီစခန်းရဲ့အထက်ပိုင်းကတော့ဘောဘူဒုက္ခသည်စခန်းမှာလည်းအောင်ရင်ပြည်အကြောင်းဒုက္ခသည်200လောက်ဟာယာယီနေတွေကနေကုန်ပြင်ဘက်ကိုရေးဖို့ရှိပြောင်းနေရပြီးတော့အဲ့ဒီဒုက္ခတွေအတွက်လဲစားနေခါတွေအများပြားထပ်ပြီးတော့လိုအပ်နေတယ်လို့သိရှိရပါတယ်